ဖျာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးနှင့်ဆရာသခင်ဂျေဇုရှင်ဖြစ်တော်မူသောတက္ကမဟာပန္တိတမုဂုဆရာတော်ဖျာကြီးဣညာတော်အာယိမှန်၍ရှိခိုးပူဇော်ဖူးမြော်မှန်လျော်ကတောရတော်ပူဇဝန္တာပနာမစေရဏသဒ္ဓဘိညာဝီရိယတို့ကြောင့်မိမိတို့အလိုရှိအပ်တောင်းတာအပ်သောမအုံးမသိအမျက်နေသောနိဗ္ဗာန်တို့၎င်းဒုက္ခခတ်သိမ်းကင်းရင်ရာဖြစ်သောနိဗ္ဗာန်တို့၎င်း1500ကိလေသာတို့ဤချုပ်ရာငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်တို့၎င်းမိမိတို့အာထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်ရှင်မြန်စွာမဲ့ဉာဏ်တို့ကျေစုပြု၍နိဗ္ဗာန်တို့ပဲနိုင်သည်ဖြစ်ကြစေ ဘုရားရှင်ကိုရောမြတ်ကြီးကသနာထာဘိက္ခဝေဝိဟရထမအနာထာလို့ဟောတော်မူပါတယ်အတိဘေကတော့အာကုဇရာဝိပဿနာတရားလက်ကင်ထား၍သွားကြလာကြနေထိုင်ကြအာကိုရာတရားမဲ့မหนีလိုက်ကြပါနဲ့လို့ဆိုလိုပါတယ်။ဘုရားရှင်ကိုရောမြတ်ကြီးရဲ့အဲ့ဒီမိမ့်မှာတော်မူချက်အရာပဲပြည့်စုံတော်ရှင်အက္ကမဟာပန္တိတမုတ်ကုတ်ဆရာတော်ဘုရားကြီးကလည်းအမြဲသာဝရတက္ကတက္ကမတပွားပွားနဲ့တတိပေးနေတယ်မဟုတ်လား။ဒီအဲ့ဒီတတိပေးချက်အတိုင်းပဲဘုန်းကြီးကလက်ကိုစီကိုငါမပေါ်လိုက်ကြပါနဲ့လို့ထပ်မံနှိုးဆော်ပါတယ်။လောကကြီးထဲမှာဘယ်ဟာအပြစ်အကြီးဆုံးလဲလို့ဒီလိုများမေးမယ်ဆိုရင်တော့ဖြေကြမယ်ဥစ္စာကပင်စာနန္တရိယကံငါးပါးဟာအပြစ်အကြီးဆုံးဖြေကြမယ်နော်အဲလောကကြီးထဲမှာအပြစ်အကြီးဆုံးဟာဘယ်ဟာလဲလို့များမေးမယ်ဆိုရင်ဟုတ်တယ်ပင်စာနန္တရိယကံငါးပါးပင်စာနန္တရိယကံငါးပါးဆိုနံပါတ်၁ကမာတုကာရကအမေကိုတတ်တာနံပါတ်1ကလေမာတုကာရကပါတယ်တော့အမေကိုတတ်တာနံပါတ်2ကပိတုကာရကအဖေကိုတတ်တာပိတုကာရကအဖေကိုတတ်တာနံပါတ်3ကအရဟန္တကာရကယဟန္တာကိုတတ်တာပါတယ်တော့ယဟန္တာကိုတတ်တာနံပါတ်4ကြတော့ဟောလောဟိတုပ္ပါဒကဖျားကိုသွေးစိမ့်တီအောင်ပြူတာဖျားကိုသွေးစိမ့်တီအောင်ပြူတာလေဖရကြရတိအောင်တတ်လို့မရပါဘူးသွေးလေးပါလေးထွက်ယုံလောက်ပဲလုပ်လို့ရတယ်လေဟုတ်တယ်နံပါတ်5အကြတော့တန်ခဘေဒကတန်ခသင်ခွဲတာတန်ခဘေဒကတန်ခသင်ခွဲတဲ့ကံပြန်ပြောပါဦးမယ်နံပါတ်1ကအမေကိုတတ်တာနံပါတ်2ကအဖေကိုတတ်နံပါတ်3ကယဟန္တာကိုတတ်နံပါတ်4ကဖရကိုသွေးစိမ့်တီအောင်ပြူတာနံပါတ်5ကတန်ဃာတင်းခွဲတာသိင်ကြီးတသိင်တည်းမခုနာတစုဒီနာတစုကိုတော်တို့နဲ့အတူတူခွဲမပြုတ်ဘူးဆိုပြီးတော့တစုစီပြုတ်ကြတာဟာတန်ဃာတင်းခွဲတာပေါ့အေးအဲ့လိုကြမှာတန်ဃာဘေဒကာကံမြောက်တယ်နော်အဲဒီကံကြီး၅ပါးတစ်ခုခုများကျူးလွန်ထားလို့ကတော့ဒီပုဂ္ဂိုလ်သေးဧကန္တအဝိဇ္ဇိကြရမှာဟာသိအပြစ်ကြီးတာပေါ့နော်အမေကိုတတ်ထားတဲ့ကံအပြစ်မကြီးဘူးလားကြီးပါပဲအဖေကိုတတ်ထားတဲ့ကံကလည်းကြီးပါပဲကြီးပါယဟန္တာကိုတတ်မိတဲ့ကံကလည်းကြီးတာအဲဖခင်ကိုသွေးစိတ်တည်အောင်ပြုတဲ့ကံကလည်းကြီးပါပဲကြီးတာပါပဲတန်ခါတင်းခွဲတဲ့ကံကလည်းအပြစ်ကြီးတာပဲသိရင်ဧကန္တအဝိဇ္ဇိကြရမှာကိန်းတိပေါက်ပေါ့ကိန်းတိပေါက်ပေါ့ဒါကြောင့်မို့လို့ဒီကံကြီး၅ပါးတပါးပါလှုပ်ထားလို့ကတော့အပြစ်ကြီးလွန်းလို့မို့ပင်စာနန္တရိယကံလို့ခေါ်တာပေါ့ဟုတ်တယ်အဲ့ဒါလို့အများကပြောကြပေမဲ့လို့ဘုရားကိုယ်တော်မြတ်ကြီးကတော့ဖြင့်လောကမှာအကြီးဆုံးဟာမိစ္ဆာဒိဋ္ဌိပါတယ်လို့ဒီအလုံးသိနေကြတာကတော့ပင်စာနန္တရိယကဟာအပြည့်အကြီးဆုံးလို့ဆိုတယ်မဟုတ်လားနှုတ်ပေမဲ့လို့ဘုရားကိုယ်တော်မြတ်ကြီးပြောတာကဖြင့်အာကိုတောင်မပြောဘူးမိစ္ဆာဒိဋ္ဌိဟာအပြည့်အကြီးဆုံးမိစ္ဆာဒိဋ္ဌိဟာအပြည့်အကြီးဆုံးဘုရားကိုယ်တော်မြတ်ကြီးကပြောတယ်နာဟံဘိက္ခဝေအញ្ញံဧကဓမ္မံပိတမနုပတ္တာမိယံဧဝံမဟာတာဝိဇံယထယီတံဘိက္ခဝေမိစ္ဆာဒိဋ္ဌိ
没啥对起了，阿别记啦，老家是嘛，阿不要没面不黑，地这边喏。特别有当年到现在记得到吗？没啥对起的，别记得没面不露出咯。好，地干你阿爸的，到嘛没啥对起个，后头没啥对起，没啥对起，把得住。没啥对起，没啥对起。没啥个妈妈圆圆这几个面的，没啥这几个妈妈圆圆面哪不？没啥这几说的对不对？没啥个妈妈圆圆这几个面呐，妈妈圆圆面呐，妈妈圆圆啥的，一拉把口喽。没啥这几，我不要那照片，老家的嘛没啥这几了，依然没面部，就留没事的。那何干你阿爸阿哥别没记不啦？记吧的，走路来不走路先，一干那无锡家也麻烦。没啥弟弟现在不过来走路先，一干走来无锡家也麻烦。那白路土地的嘞，都说了。哦，还得干你阿爸的爸爸就论他的土地跟你走路无锡家多的说吧着呢。那平阿个爸爸人家别多的说言，无锡鸡巴要把多的白路多的的。地边上南地啊，刚阿巴的个哩，这爸爸走路没得多啊。这个呢，走路危险加多的，那天阿个爸爸别得出言，我危险把腰把多的别都落的啵。好，困难中阿表的没啥得劲的，走路啊都提不过来的。这个呢，走路危险加多的，那天阿个爸爸别多的出言，这个爸爸谁看呀的？没别的个爸爸。所以看下来，别不过个了，没啥地气是的不过个，知道没啥地气个不变没有啦。他讲表达个，不要过了年纪个，老家的嘛别集中化发展中，没啥地气，哎，他讲没地气，有啥的面过问嘞，新的人面面拍下边来把路表的，哦，啊那表的，那地呀位呀，我们坐地下嘛，那我们吃鸡。这个呀，这天怕哪呀？这都被苦不累不是？不要过了面子了。都这边个，这地呀，南京呢，我们到云湾来，偷看呀，在都哈，路要别偷来路线，南京呢，哦，云湾当然你的出发着。哦，一时这边闹麻烦，皮都使用的苦了没？苦了，镇江啊，来没路的不？镇江比麻烦，那苦麻烦，使用的苦了没？一时这你路去么啦？别一一时时你留心不了，因为当然你的生意，业绩都给乌鸦背，那乌大爷还没啦。哎，对喽的，大家也得听，大家也得记住的，生意越娘越越高，把东北下坡呀，北南坡呀，得到的地是地皮越，不然不是渐渐就够，业绩阿头也米，你留着啦。嗯，都背的乌不嘛一个高，这个业绩已经没啦。พยากรณ์เนี่ยไปได้อุบมาดูเดียวยังว่าจิตโทโลสังยิตละจีนี่ได้เอซีซีนี่หลุดดอบามล่ะตีสังยิก็ไปยีดีจีอุซาไปนู่นยามาหมดล่ะเอ็ดลูกไปกูจีกูงะพงยิโดตกาตกามาด้วยมาเตจีสังด้วยเตจีเนียงด้วยกูจีสู้เนี่ยจ้าเด้เอรากูยีดีจีคู่เชื่อเชิงกูนู่นยามาถ้าเอซีซีนี่หลุดดอบามล่ะดาบย่อราที่เราไปเรื่องอุปมาการกูยี่จีด้าจีเนี่ยก็ไปเรื่องสุดที่ได้ที่เดียวเลยยี่จีขวามเมื่อสุดได้เป็นมูลาดาบโยรากูนอกจากอุปมาไปดีเดมาถึงกี่อุคองบ่อในเทศามาโนมิลองขันยาเดดูฮาลูเดียวกาน้าวกาเนบิดมีเนชูสเปียงกูมีดูเนี่ยเป็นน้าวกาไล่ดูเรื่องสุดว่าฮะคองบ่อมาฮงเนี่ยสเปียงนี่ลองนี่เดแต่ละดูว่าเอเอซีซีตัวล้านนี่ลูกตัวบ้ามั้งล่ะโอ้จะฮงลองบิดอันนี้ได้มีดีกูยังยังมาหมดล่ะดูลงงานกันงานมันบิดบูดูกิจการกันเดี๋ยวน้องมาเอเอพีพีที่ลูกตัวบ้ามั้งล่ะดูใช้เวลาจะได้จีจันได้ยังยินดีกับลูกที่ดูอะไรเล่มเล่องเชิงด้วยปีนี้อะไรน้องมาไปที่มีดียังโน้มเองฮู้บ้ามั้งล่ะเบี้ยฮู้มั้งล่ะเป็นนกกาเกษาวิสาลีเป็นลูกเป็นยี่จีนี่ก็มีเหล่านาเหล่าเนี่ยมีเยี่ยงยามมาหมดละเฮ้ยปีเดอุปมาการกูยี่ดีจีจีหมดละพยากรณ์เนี่ยปีเดอุปมาบ้า
มัตเกอุคองบอไนเดชะมาโนมีอลองคันยะเดตูหาตันโทตะฮงฮงตอกหลองปิรอหนีเดมีฤวีโกปะหาตงเปชาญิ้งตัพพูยาอารัพติวิยาอเยตจีอาทุยะตะลูเนาะตักกายาเดฐิ่งตักกายาเดฐิဆိုเรมีฤวีโกติจะတော့เดฐิฤวีโกมีเนឧបมาเปียนเนเนาะคนละตรงก็တော့เดฐิฤวีโกญ่องนี่สั่นนี่เนឧបมาเปียเดหละအခုတော့ပါတယ်တို့မီးနဲ့ဥပမာပေးတယ်တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိဆိုတဲ့မီးတွေကိုပါတုံပေရှားငိမ့်တတ်ဖို့ရာတတော်တတိရှိသည်ဖြစ်၍ပြိပစေကြင့်ကြံကြိုးဖို့အရေးတကြီးအထောက်ရမည်ဒီလိုပြောတာဒီတော့စုလိုက်ပေါင်းလိုက်တော့ဘုန်းကြီးတို့တွေဟောဒိဋ္ဌိဟာကိုယ်ဝင်တဲ့ရှိရင်အရေးတကြီးပယ်ရှားရမယ်လို့ဒီလိုသဘောသွားနားမလဲရဘူးလားနာလေရပါတယ်ကိုမဝင်းနဲ့မကိုစီကိုငါဒိဋ္ဌိလေးတွေရှိကြတယ်မဟုတ်လားတတတာဒိဋ္ဌိဥစေတာဒိဋ္ဌိသက္ကာယဒိဋ္ဌိအဲ့ဒီတဲ့သက္ကာယဒိဋ္ဌိကသူကပွားပွားလာတာသူကအခြေခံမဟုတ်လားအဲ့ဒါကြောင့်ပြောတာဘယ်ဒိဋ္ဌိပဲရှိရှိမကောင်းဘူးပေါ့ဒိဋ္ဌိတွေတန်လန်းကြီးနဲ့တရားအထုတ်လို့ရမလားဒါကြောင့်ပြောတာကိုဒီရှိနေလို့တော့မကောင်းဘူးเนาะမိစ္ဆာဒိဋ္ဌိကတပိကုဝေအနုပ္ပန္နာဇေဝအကုသလဓမ္မဥပ္ပေဇန္တိဥပ္ပန္နာအစအကုသလဓမ္မအပိဝတန္တိမိစ္ဆာဒိဋ္ဌိဆိုတဲ့အယူမှားတွေများရှိပလားဆိုရင်ဟောဒီပုဂ္ဂိုလ်လေးမဖြစ်ပွားသေးတဲ့အကုသိုလ်တရားတွေလည်းဖြစ်ပွားကုန်ရရောဖြစ်ပွားပြီးသားအကုသိုလ်တရားတွေလည်းတိုးပွားလာကုန်ရရောမိစ္ဆာဒိဋ္ဌိဒါဝင်တဲ့ရှိရင်လေဒါကြောင့်မိစ္ဆာဒိဋ္ဌိဝင်တဲ့ကိုလှောင်းထားလို့တော်ပါမလားမတော်ဘူးမြန်မြန်ဖယ်ရှားပါလို့ပြောတာမဟုတ်လားဟေးအဲ့ဒါလိုပါမိစ္ဆာဒိဋ္ဌိတွေဟာအင်မတန်အပြစ်ကြီးတာပဲမိစ္ဆာဒိဋ္ဌိဟာအာလုံးဖယားလက်ထက်ကဖြစ်ပွားတာ62ပါးတောင်ပဲမိစ္ဆာဒိဋ္ဌိဟာ62ပါးတောင်ရှိတယ်မိစ္ဆာဒိဋ္ဌိဘယ်နှပါ62ပါးရှိပါတယ်။နှုတ်ပေမဲ့လို့ဒီထက်အဓိကအကျအရေးကြီးတာကတော့သတ္တတာဒိဋ္ဌိ၊ဥစေတာဒိဋ္ဌိ၊သက္ကာယဒိဋ္ဌိဒီ3မျိုးလောက်ကြည်ရင်ပဲအကုန်လုံးဒီထက်ပါဝင်ပါတယ်။ရှိတာကတော့ဘယ်နှပါး62ပါးကိုတော်တို့တွေက62ပါးလဲပြောသေးရဲ့ပြီးတော့လက်သုံးရှိတော်ရောတဲ့ခြုံသွားတာမဟုတ်လားရင်ကိုတော်တို့ကလည်းပဲအဲ့ဒါလိုကိုတဲ့တက်တာခူတာကိုပြောကောင်းပြောလိမ့်မယ်ဟင်းပြောတော့ကတော့လည်း62ပါးမဟုတ်လားပြီးတော့လည်း62ပါးမပြောဘူး3ပါးပဲပြောသွားတယ်နော်ဟေးဟိုတခါတုန်းကအဖိုးကြီးတယောက်တည်းနှွေခေါင်ကောင်တော်တယ်ကြီးမောင်းပြီးတော့အားတော့ဟိုဒီတော့ရေဘူးကလည်းမပါဘူးကိုတော်တဲ့ရောက်တော့ရေစားတာပေါ့ရေစားလို့ဟိုကြည့်ဒီကြည့်မတွေ့ဘူးရေကလည်းအဲစားလိုက်တာအနေကဲပြန်ပါမယ်လေဆိုပြီးတော့လက်ကြီးမောင်းထွက်လာတော့အတော်ပါပဲဟိုခက်လှမ်းလှမ်းမှာတဲကလေးတွေ့တယ်အဲ့ဒီတဲကလေးကိုရေရှိမှာပဲဆိုပြီးတော့မောင်းသွားတော့တာပေါ့အဖိုးကြီးကလေအနာနာလက်ရောက်ဟေးတဲရှင်တို့ဟိုတဲရှင်တို့ပါကြီးရေကလေးတပေါက်လောက်တိုက်ကြပါကွယ်ပြောတာပေါ့လေဒါနဲ့တဲ့အတွင်းကမင်းကလေးတယောက်ကရေမှုတ်ကြီးခတ်ယူလာပြီးတော့လှမ်းပြီးတော့ပြီးတော့ရေမှုတ်ကြီးယူပြီးတော့တောက်တယ်ကိုကိုကိုနဲ့ပေါ့အေးလိုက်တာသမီးရဲ့ကောင်းလိုက်တာရေကလည်းရေအကျိုး10မျိုးတောင်းပဲနဲ့ရတဲ့သမီးရဲ့ရေအကျိုး10မျိုးမတောင်းပဲနဲ့ရတဲ့သမီးရဲ့ပြောပြီးတော့လှဲ့မောင်းမဲ့လောက်တာကိုနေပါအောင်ပါကြီးရဲ့ရေအကျိုး10မျိုးလေးအမိန့်ရှိခဲ့ပါဦးနွားကမနေဘူးကွယ်ပါကမနေတာတော့ပြောတော့ကတော့လည်းပြောပြီးတော့နော်နွားကမနေဘူးကွယ်လို့ပြောတယ်တဲ့အဲ့ဒါလိုဖြစ်နေရောမယ်ဒီတော့နည်းနည်းတော့ပြောအောင်မှာဖြစ်မှာနော်တော်ကြနွားကမနေဘူးဖြစ်အေးမိစ္ဆာတိနှစ်ပါး62ပါးဘယ်သူလဲလို့ဟောတတ္တတာဒိဋ္ဌိက၄ပါးပါတဲ့တို့ပြီးတော့ဧကိသတတ္တတာဒိဋ္ဌိကလည်း၄ပါးเนา
ပြီးတော့အန္တနန္တိကဒိဋ္ဌိကလည်း၄ပါးအမရာဝိကေပဒိဋ္ဌိကလည်း၄ပါးပြီးတော့အဒိဋ္ဌသမုပ္ပန္နဒိဋ္ဌိက၂ပါးပြန်ပြောပါဦးမယ်ဟိုနံပါတ်၁ကသတ္တတဒိဋ္ဌိကဘယ်လောက်၄ပါးအေဧကိသသတ္တတဒိဋ္ဌိကလည်း၄ပါးအန္တနန္တိကဒိဋ္ဌိကလည်း၄ပါးအမရာဝိကေပဒိဋ္ဌိကလည်း၄ပါးအဲ့ဒီတင်၄၄၄၆ဆက်အဲ့ဒီ16ပါးထဲမှာအဋ္ဌိသမုပ္ပန္နဒိဋ္ဌိ2ပါးခဲ့တော့18ပါးဒါကတန်ត្រာရဲ့ရှေ့အစွန်းကိုကြံစည်ပြီးတော့မှားတဲ့မိစ္ဆာဒိဋ္ဌိတွေ18ပါးပေါ့နော်တန်ត្រာရဲ့ရှေ့အစွန်းကိုကြံစည်ပြီးတော့မှားတဲ့မိစ္ဆာဒိဋ္ဌိပဲ2ပါး18ပါးရှိပါတယ်ပြီးတော့တန်ត្រာရဲ့နောက်အစွန်းကိုကြံစည်ပြီးတော့မှားတဲ့မိစ္ဆာဒိဋ္ဌိက44ပါးတဲ့44ပါးနော်အေး44ပါးကဘယ်သူများလဲလို့ဆိုရင်သင်္ကြီးဝါဒဒိဋ္ဌိက16ပါးသင်္ကြီးဝါဒဒိဋ္ဌိက16ပါးအသင်္ကြီးဝါဒဒိဋ္ဌိက10ပါးနေဝသင်္ကြီးနာသင်္ကြီးဝါဒဒိဋ္ဌိကလည်း10ပါးဆိုတော့အဲ့ဒီနာမယ်ပထမက16ပါးဒုတိယက10တတိယက10လွယ်အောင်16ပါးတဝက်ခွဲရင်14ကနဲ့မတူပြီဘူးလား14လीဆိုတော့ဘယ်လောက်တုန်း32ဥစ္စေတာဝါဒဒိဋ္ဌိက9ပါး32ရဲ့9ပါးရဲ့ပေါင်းတော့39ပါးဒိဋ္ဌာဓမ္မနိဗ္ဗာန်ဝါဒီဒိဋ္ဌိက5ပါး39ပါးရဲ့5ပါးရဲ့ပေါင်းတော့44ပါးအဲ့ဒါကသံတရာရဲ့နောက်အစွန်းကိုကြံစည်ပြီးတော့မှားတဲ့မိစ္ဆာဒိဋ္ဌိ44ပါးဘုသူမြတ်ရဲ့အရှိအစွန်းကိုကြံစည်ပြီးတော့မှားတဲ့မိစ္ဆာဒိဋ္ဌိက38ပါးတစ်ခေါက်ပြန်ပြောပါဦးမယ်တန်ត្រာရဲ့ရှေ့အစွန်းကိုကြံစည်ပါတဲ့မိစ္ဆာဒိဋ္ဌိက38ပါးဘယ်သူများလဲလို့ဆိုတော့သတ္တတာဒိဋ္ဌိ4ပါးဧကိသသတ္တတာဒိဋ္ဌိ4ပါးအန္တနန္တိကဒိဋ္ဌိကလည်း4ပါးအမရာဝိကေပဒိဋ္ဌိကလည်း4ပါး44 16အဒိဋ္ဌသမုပ္ပန္နဒိဋ္ဌိ2ပါးထည့်လိုက်တော့18ပါးဒါကတန်ត្រာရဲ့ရှေ့အစွန်းကြံစည်မှားတာနော်။သွားမယ်နောက်ဘက်ကတန်ត្រာရဲ့နောက်ဘက်အစွန်းကိုကြံစည်မှားတဲ့မိစ္ဆာဒိဋ္ဌိက44ပါး။ဘသူများလဲဆိုရင်သင်္ကြီးဝါဒဒိဋ္ဌိက16ပါး။အသင်္ကြီးဝါဒဒိဋ္ဌိက10ပါး။နေဝသင်္ကြီးနာသင်္ကြီးဝါဒဒိဋ္ဌိကလည်း10ပါး။အဲ့ဒီနာတယ်ဘယ်လောက်တုံး32ပါး။ပြီးတော့ဗါတဲ့စေတဝါဒဒိဋ္ဌိက9ပါး32ပါးရဲ့9ပါးရဲ့ပေါင်းရင်39ပါးပြီးတော့မှဒိဋ္ဌာဓမ္မနိဗ္ဗာန်ဝါဒီဒိဋ္ဌိ5ပါးထည့်လိုက်တော့44ပါး18ပါးရဲ့44ပါးရဲ့18ပါးရဲ့44ပါးရဲ့ပေါင်းရင်ဘယ်လောက်တုံး62ပါးမိစ္ဆာဒိဋ္ဌိဘယ်2ပါးအဲ62ပါးဟုတ်တယ်မိစ္ဆာဒိဋ္ဌိအမျိုးအစား62ပါးဖရာလက်ထက်တုန်းကယူကြတာသူတစ်မျိုးကိုတစ်မျိုးကြက်ရကြက်ရယူကြတာပေါ့ဥမဲ့လူတယောက်တယောက်တွေ့ပြီးဆိုရင်ခမဘာဒိဋ္ဌိယူတယ်လဲဒီလိုလေးတွေမေးကြတာတဲ့အလုံးမိစ္ဆာဒိဋ္ဌိပဲအေး62ပါးရှိတော့လဲတကယ်အပျော်များတာကတော့4ပါးလောက်ကပိုအပျော်များပါတယ်4ပါးလောက်ကအပျော်များတယ်သူများလဲလို့ဆိုရင်သတ္တတာဒိဋ္ဌိလည်းပြောပါတယ်။နော်ဧကိသသတ္တတာဒိဋ္ဌိလည်းအပြောများပါတယ်။ပြီးတော့အမရာဝိကိပဒိဋ္ဌိလည်းအပြောများပါတယ်။အေးဒီရှိတော့အဲ့ဒါလောက်ပါပဲ။ဟိုးနောက်ထဲကဆိုလို့ရှိရင်ဥစ္စေတဝါဒဒိဋ္ဌိပဲအပြောများပါတယ်။ဉာဏ်နဲ့ဥစ္စာတွေကသိပြီးတော့မပြောကြပါဘူး။ဥစ္စေတဝါဒဒိဋ္ဌိနော်ဒီဒီလောက်ပါပဲအားလုံး62ပါးရှိတော့လည်းပဲအပြောများတာကပဲ2ပါး4ပါးအပြောများပါတယ်4ပါးကိုစဉ်းလိုက်ကြစုနံပါတ်1ကိုသတ္တတာဒိဋ္ဌိထားမယ်နံပါတ်1ကိုပြီးတော့နံပါတ်2ကြတော့ဥစ္စေတာဒိဋ္ဌိထားမယ်နံပါတ်3ကဧကိသသတ္တတာဒိဋ္ဌိထားမယ်နံပါတ်4ကအမရာဝိကေပဒိဋ္ဌိဒီလိုထားလိုက်တော့မယ်နော်ပြန်ပြောပါဦးမယ်နံပါတ်1ကသတ္တတာဒိဋ္ဌိနံပါတ်2ကဥစ္စေတာဒိဋ္ဌိနံပါတ်3ကဧကိသသတ္တတာဒိဋ္ဌိနံပါတ်4ကအမရာဝိကိပဒိဋ္ဌိဒိဋ္ဌိဘယ်နှမျိုးလဲအဲ့ဒီ4မျိုးအပြောများပါတယ်
အပြောများပါတယ်အပြောများတဲ့လေးမျိုးကိုပြန်ပြီးတော့ပြောရမယ်နံပါတ်1ကသတ္တဒိဋ္ဌိနံပါတ်2ကဥစ္စေတဒိဋ္ဌိနံပါတ်3ကဧကေသတ္တဒိဋ္ဌိနံပါတ်4ကအမရဝိကေပဒိဋ္ဌိလို့ပဲနှမျိုးပါလေလေးမျိုးအေးဒါဘယ်လိုစလာတာလဲလို့ဆိုတော့ပြမပြေကလူကြီးတွေစတီထွင်းလာတာပြမပြေကရောက်လာတဲ့လူကြီးတွေအေးအဲ့ဒီပုဂ္ဂိုလ်ကြီးတွေပြမပြေမှာကပြမ3မျိုးလောက်ရှိပါတယ်ရုပ်ကြီးတဲ့ရှိတဲ့ပြမနာမ်ကြီးတဲ့ရှိတဲ့ပြမရုပ်ရောနာမ်ရောရှိတဲ့ပြမလို့ပြမက3မျိုးရှိပါတယ်ပြန်ပြောပါဦးမယ်ရုပ်ကြီးတဲ့ရှိတဲ့ပြမနာမ်ကြီးတဲ့ရှိတဲ့ပြမရုပ်ရောနာမ်ရောရှိတဲ့ပြမဆိုတဲ့ပုဂ္ဂိုလ်ကြီးတွေအဲအကြောင်းအားလျော်စွာစုတည်တော့လူပြေရောက်လာသူတို့တွေကကာမဂုဏ်အာယုံလဲနေကြတာဆိုအကြောင်းပြန်ကြည့်တော့ဟာလာကြာလပါပြီလားတဘွားနှစ်ဘွားသုံးဘွားလေးဘွားငါးဘွားဆယ်ဘွားဘွား20ဘွားတထောင်တထောင်တသိန်းတသန့်တကတိဒီလေးကတိငါးကတိဆယ်ကတိကတိ20ကတိတရားဟာတကဘာနှစ်ကဘာသုံးကဘာလေးကဘာငါးကဘာပါကဘာ20ကဘာ30ကဘာ40တိအောင်နောက်ကျောင်းပြန်မြင်နိုင်ရတာကြည်စံသာသနာပကာလမှာအဲ့ဒီလိုပုဂ္ဂိုလ်ကြီးတွေတောင်မှနောက်ကျောင်းပြန်ကြည့်ရင်ကဘာပေါင်း40နောက်ကြောင်းပြန်ကြည့်တော့မြင်ရတာတကယ်အစွမ်းတတ္တိရှိတဲ့ပုဂ္ဂိုလ်တွေပဲသမာဓိအာကောင်းကောင်းနဲ့နောက်ကြောင်းပြန်ကြည့်တော့ကဘာပေါင်းဘယ်လောက်တို့40တောင်ပြန်မြင်ရတော့ကြာလာပါပြီလားဟာခဲ့တာဟိုးလွန်ခဲ့တဲ့ကဘာ40ကတိုင်စပြီးတော့ဒီကနေ့တိုင်အောင်ငါကလေးတွေ့တွေ့နဲ့ဖြတ်တန်းပြီးတော့လာခဲ့တာဒီကနေ့တိုင်အောင်ငါကလေးဆိုတော့ခိုးတော့ငါကလေးဟာជីជីအောင်ရောက်လာတယ်ဆိုတော့ငါကလေးဟာမြဲတာပေါ့ငွေတပွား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 နဲ့လာခဲ့တဲ့ဥစ္စာနောက်ကျောင်းပြန်ကြည့်တော့ကဘာပေါင်း40တိအောင်နောက်ကျောင်းပြန်မြင်နေတယ်အဲ့လို့ဆိုတော့ငါလာခဲ့တာကြာလာပြီပဲခိုးတော့ငါကလေးဒီကနေ့တိုင်အောင်ရှိသေးတယ်ဆိုတော့ရှေ့ဆက်လက်ရှိဥမာပဲပေါ့တလို့ဆိုရင်ဟောငါကလေးဟာမြဲတာပေါ့ငါကလေးမြဲတယ်လို့သူလည်းမြဲမှာပေါ့ဟိုတခြားတခြားဥစ္စာတွေလည်းမြဲမှာပေါ့လောကကြီးတစ်ခုလုံးမြဲတယ်လောကကြီးတစ်ခုလုံးမြဲတယ်သူကစတီထွင်းတာဟုတ်ကဲ့လားဟာလောကကြီးတစ်ခုလုံးဟာဘာတော့မြဲတယ်မြဲတယ်ကိုပါဠိလိုသတ္တာမြဲတာကိုသတ္တတယူဆွဲတာကဒိဋ္ဌိသတ္တတနဲ့ဒိဋ္ဌိနဲ့ပေါင်းသတ္တတဒိဋ္ဌိဒီလိုဖြစ်တာသတ္တတဒိဋ္ဌိနော်ဩဟုတ်မယ်ဒီဆရာကြီးကလေတို့ရက်ွက်တဲ့တိလသမာဓိလည်းရှိတယ်ဉာဏ်လည်းကောင်းတယ်သူပြောတာမှန်ရမယ်ဆိုပြီးတော့သူ့ဝိုင်းပြီးတော့ဟုတ်ရမယ်ဟုတ်ရမယ်ဆိုပြီးတော့အားလုံးကလည်းသူ့အယူအဆကိုလက်ခံကြတာပေါ့လောကကြီးဟာပါတော့မြဲတယ်လောကကြီးဟာမြဲတယ်မြဲတယ်ဆိုတော့ပါဠိလိုပဲနဲ့တော့သတ္တတာယူဆွဲတာကဒိဋ္ဌိသတ္တဒိဋ္ဌိခိုင်နေမြဲတယ်လို့ယူဆွဲတာပါဒိဋ္ဌိသတ္တတာဒိဋ္ဌိသူကစတော့ပဝန်းကျင်လူတွေလည်းမြဲတယ်ဖြစ်ကုန်ရတာပေါ့ဒီနောက်တစ်ခုကြတော့ဗားတဲ့တော့ဥစေတာဒိဋ္ဌိသူကလည်းဗြဟ္မပြေကလာခဲ့တဲ့လူပါပဲသူလည်းပဲနောက်ကျောင်းပြန်ကြည့်တယ်အကြောင်းအားလျော်စွာလူပြေရောက်လာလို့ကာမဂုဏ်နဲ့တဲ့သူဆိုတော့နောက်ကျောင်းပြန်ကြည့်တယ်သူကဘယ်လိုကလာခဲ့တယ်လဲဆိုတော့ရုပ်ကြည့်တဲ့ရှိတဲ့ဗြဟ္မဘဝကလာတာရုပ်ကြည့်တဲ့ရှိတဲ့ပြမဘွားကလာတာဆိုတော့ဟိုပြမပြင်မှာရုပ်ကြည့်တဲ့ရှိတဲ့ပြမနာမ်ကြည့်တဲ့ရှိတဲ့ပြမရုပ်ရောနာမ်ရောရှိတဲ့ပြမလို့ပြောပြီးမဟုတ်လားရုပ်ကြည့်တယ်ဆိုတော့ရုပ်တရားကြည့်တယ်ဆိုတော့သိပါမလားရွှေတုံးရွှေကိုကြီးလိုပဲတဲ့ပြမပြင်မှာရုပ်ကြည့်တဲ့ရှိတဲ့ပြမပြင်မှာလှတော့လှပါရဲ့ဘာမှမသိဘူးလှတော့ရဲ့မျက်လုံးတို့မျက်ခုံးတို့နှာခေါင်းတို့ပါးစပ်တို့အကုန်လုံးခန္ဓာကိုယ်အပြည့်အစုံပါပဲဒါပေမဲ့ तू ကရုပ်တုံးရုပ်ခဲကြီးပဲကိုနန္တရား तू ပါရဲ့လားမပါဘူးအနာနာဖျားကိုရောမြတ်ကြွလာတယ် तू မြင်ရလားမြင်တယ်ဆိုတော့ तू မှာမျက်လုံးတော့ပုံပန်းကြီးတွေတော့ပါတာပဲဒါပေမဲ့မြင်ရလားမြင်တယ်ဆိုတော့ဘသူကမြင်တာတော့ဟုတ်တယ်နန်ကမြင်တာမြင်စိတ်ကမြင်တာမြင်တယ်ဆိုတာမြင်စိတ်ကမြင်တာဟုတ်ကဲ့နော်သူ့မှာမြင်စိတ်ရှိလား
ဒီတော့မြင်ရရဲ့လားရှုံလိုက်တာဘုရားကိုယ်တော်မြတ်ကြီးကြွလာတာတောင်သူဖူးလို့မရဘူးเนาะအဲ့ဒီနာမတ်တရက်ပြီးဘုရားကိုယ်တော်မြတ်ကတရားတစ်ပုဒ်ဟောတယ်ဆိုပါတော့သူကြားရလားနာသူပါပါတယ်ဒါပေမဲ့ကြားရလားမပါဘူးလို့မကြားရဘူးကြားစိတ်မှမရှိပဲပါတယ်တော့ဩဒီလိုဆိုရင်ဒီမှာပေါ်လာမြင်တယ်ဆိုတာမျက်လုံးကမြင်တယ်လို့တာမန်ပဲပြောနေကြတာတကယ်တော့မျက်လုံးကမြင်တာမဟုတ်ပါဘူးမျက်လုံးကယုတ်ကြည့်ပဲအကြည့်သာမှန်ကြကြည့်ပဲ तू ကဘယ်သိတတ်လိမ့်မလဲဘသူကမြင်တာတော့ဩကြားတယ်ဆိုတာကနားကကြားတယ်လို့သာပြောတာဟောအခုနားကြီးရှိရတဲ့အတန်း तू ကြားလားဘာပြုလို့တဲ့တော့ဩကြားစိတ်မပါလို့ဟုတ်တယ်ဒီမှာပေါ်လာတာပေါ့နန္တရားတွေကမြင်နေကြတဲ့နန္တစားတဲ့ဆိုတဲ့ဥစ္စာတွေလေဟုတ်ပြီဟုတ်ပြီအဲ့ဒါလို့နဲ့ဟိုယုတ်ကြည့်တဲ့ရှိတဲ့မြမပြင်းမှာကဘာပြီးပြီးတော့အကြာကြီးနေလာရတဲ့ပုဂ္ဂိုလ်အခုစုတည်တော့လူပြေရောက်လာသူလည်းတရားအားထုတ်ပြီးတော့နောက်ကျောင်းပြန်ကြည့်တယ်ဘာမှမမြင်ဘူးဘာမှဆိုဘာမှမမြင်ဘူးဒီတပွားပဲမြင်တယ်သူကလေဘာပြုလို့တုံးဆိုတော့ကဘာနဲ့ချီးပြီးတော့ဘာမှမသိတဲ့ဘဝနေလာရတာမဟုတ်လားယုတ်ကြည့်တဲ့ရှိတဲ့အတဉ္ဇတ်မြမဆိုတော့ဘာမှမသိပဲနဲ့ကဘာပေါင်းများစွာနဲ့အဲ့ဒါလိုနေလာရတဲ့ဆိုတော့အဲ့ဒီဓာတ်တည်နေတခါတည်းအခုပြန်ကြည့်တော့မြင်ရလားဒီတဘွားပဲမြင်ရတယ်ဘယ်လိုလဲအဲ့ဒီတဘွားတည်းမြင်ရတယ်သူများတွေလည်းဒီလိုနေမှာပေါ့ငါလည်းဒီတဘွားပဲမြင်ရတာလောကကြီးကဟိုဘက်နဲ့ဒီဘက်နဲ့ဆက်ဆက်တယ်ဆိုတော့မဟုတ်ပါဘူးဒီလိုဖြစ်လာတာပေါ့ဘုန်းကြီးတို့ဒီမှာတော့ဖြင့်သင်္ခါရပစ္စယဝိညာဏပြောထားတယ်မဟုတ်လားသင်္ခါရဆိုရှေ့အတိအစွမ်းတတ္တိကြောင့်ဒီဘက်ပစ္စုပန်ကာလမှာဝိညာဏဒီလိုအစွမ်းတတ္တိလေးတွေနဲ့ဆက်တွေ့တယ်ဆိုတာပြောတယ်မဟုတ်လားသူကတော့အဲ့ဒါလိုလည်းမယုံပါဘူးဒီဘက်ဘဝမှာသာတယ်လို့သူများတွေလည်းဒီလိုရှိမှာပဲအတိတ်ကဥစ္စာနဲ့ပါမအဆက်ဆက်မရှိဘူးငါတလောက်ညံကောင်းတဲ့သူရှိရင်မြင်ရမှာပေါ့သူကလေဒါကြောင့်လောကကြီးဟာဟိုဘက်နဲ့ဒီဘက်နဲ့ဆက်ဆက်တယ်ဆိုတော့မဟုတ်နိုင်ဘူးပြတ်တယ်ပြတ်တယ်ကိုပါဠိလိုအုပ်စေတာပါဠိလိုဘယ်နဲ့တော့အုပ်စေတာယူဆွဲတာကအုပ်စေတာနဲ့ဒိဋ္ဌိနဲ့ပေါ့အဲအုပ်စေတာဒိဋ္ဌိသူအစဖြစ်တော်တာပေါ့လောကကြီးကဘယ်နဲ့တော့ပြတ်တယ်ဟိုဘက်နဲ့ဒီဘက်နဲ့ဆက်ဆက်ရှိတာမဟုတ်နိုင်ပါဘူးပြောကြတာလူကြီးတွေကလည်းဟောတယ်ကောင်းကောင်းနေကြဒါနလုပ်ကြသီလဆောက်တည်ကြလို့ပြောတယ်ဟိုဘက်ဘဝကောင်းအောင်လို့ဆိုဟုတ်ပါဘူးဟိုဘက်နဲ့ဒီဘက်နဲ့ဘာကျေးဇူးရှိတာမှလို့ဘဝကသေးပြအဟိုဘက်လည်းအတ္တတ္တတီးထောင်ဟိုဘက်ဘဝလည်းတဘဝလုံးနေပြအဲတဘဝနဲ့တဘဝတဘဝသာတဘဝသာရှိတာဟိုဘက်နဲ့ဒီဘက်နဲ့ကျေးဇူးပြုတယ်ဆိုတာမဟုတ်နိုင်ဘူးလို့ဒီလိုယူဆတာပေါ့အဲ့ဒါဂျာတဲ့ကပြတ်မနေဘူးလားပြတ်နေတာကိုပါဠိလိုအုတ်စေတာယူဆွဲတာကဒိဋ္ဌိအုတ်စေတာနဲ့ဒိဋ္ဌိနဲ့ပေါ့အဲဥစေတာဒိဋ္ဌိသမားတွေသူလည်းမြမပြေကလာခဲ့တဲ့လူအဲ့ဒီလူကစားပြောတော့ပဝန်ချင်းကလူတွေကလည်းဟုတ်မယ်ဒီဆရာကြီးကတို့ရက်ွက်တဲ့သမာဓိလည်းရှိတယ်ဟောညံလည်းကောင်းတဲ့ပုဂ္ဂိုလ်ကြီးသူပြောတာမှန်ရမယ်လောကကြီးဟာပြတ်တယ်လောကကြီးဟာပြတ်တယ်ပြတ်တယ်နဲ့လှုပ်လာကြတာပြတ်တယ်ကိုပါဠိလိုဥစေတာယူဆွဲတာကဒိဋ္ဌိဥစေတာနဲ့ဒိဋ္ဌိနဲ့ပေါ့အဲ့အဲ့လိုတွေဖြစ်ကုန်တာတဲ့သတ္တတာဒိဋ္ဌိဥစေတာဒိဋ္ဌိဒီလိုနော်နောက်တစ်ခုကဖာပါလိမ့်ဧကိစ္စသတ္တတာဒိဋ္ဌိပါတဲ့ဧကိစ္စသတ္တတာဒိဋ္ဌိဧကိစ္စဆိုတော့တချို့သတ္တတာကမြဲရှေ့ဆက်လိုက်ပါဦးတချို့မမြဲဘူးပါတဲ့တို့တချို့မမြဲဘူးဩဒီဒိဋ္ဌိကတမျိုးတချို့မြဲတယ်တချို့မမြဲဘူးနံပါတ်1ကမြဲတယ်နံပါတ်1ကမမြဲဘူးနံပါတ်3ကတချို့မြဲတယ်တချို့မမြဲဘူးအောက်မဲ့လေးဆန်းဆန်းကြဲကြဲသူကလည်းမြမပြေကလာခဲ့တဲ့လူတွေသူစတာပဲမြမပြေကလာခဲ့တဲ့လူတွေစတာပဲအေးမြမပြေကလာပြီးနတ်ပြေတို့လူနာနတ်ပြေမှကြတော့ဘာမှလှုပ်ရှား gain ကြမရှိဘူးဆိုတော့တခြင်းဝါဒနာပါတဲ့သူကတခြင်းဆိုအတိဝါဒနာပါတဲ့သူကတိအကဝါဒနာပါတဲ့သူကကဒီလိုလုပ်နေကြတာတဲ့ဆိုတဲ့သူကဆိုတိတဲ့သူကတိကတဲ့သူကကနတ်ပြည်အလုံးမှရှိပဲနဲ့ဆိုတော့ဒါပဲလုပ်နေုံပဲမဟုတ်လားအဲ့ဒါလို့နဲ့ပျော်လိုက်ကြတာသူတို့ပျော်တာကကိစ္စမရှိဘူးညနေရောက်တဲ့ခါကျတော့ဟဲ့တို့
ตนีลงตีโซกะนี่ไล่แต่ဥษาခုညနေတောင်ရောက်လာဘောတို့မနေ့တုန်းကမစားဘူးเนาะဖြစ်သွားတာတဲ့မနေ့စာကိုမစားမိဘူးเนาะဟေးအဲ့လောက်တောင်လွတ်သွားတာဟေးမစားမိတာကကိစ္စမရှိဘူးမစားတော့ဝမ်းမီးကလောင်တာပေါ့မစားတော့ဘယ်နဲ့တော့ဝမ်းမီးကလောင်တာပေါ့ဧကစ္စသာဒိဋ္ဌိသရာနတ်ကြီးအတ္တမိနတ်သားတွေပျော်လိုက်တာတနေ့လုံးသို့တိကနေလိုက်တာမနက်စာတောင်မစားမိဘူးညနေကြမှသတိရတယ်ဒီတော့ဟဲ့တို့မနက်တုန်းကမစားလိုက်ရဘူးဟဲ့အေးမစားလိုက်ရတာနဲ့ဟောကိစ္စမရှိဘူးမစားရတာကကိစ္စမရှိဘူးဝမ်းမီးတွေလောင်တော့တာပေါ့ခန္ဓာကိုယ်လောင်နေဆိုတော့သိရဲ့သူတို့ရုပ်ကလေးလူလေးတွေမဟုတ်လားဝမ်းမီးလောင်တော့ဘယ်နဲ့တုန်းသိရဲ့ဟုတ်တယ်ဘုန်းကြီးတို့လူပြေမှာကအလုတ်ကိန်းတွေကဟာလက်မလဲနဲ့အောင်ဖြစ်နေတယ်ကြီးစားအလုတ်တရားလည်းကြလိုက်တာတို့မိတ်ဆွေတငယ်ချင်းတွေကပေါ်တယ်ဆိုတော့တို့လာအကြတာဆိုတော့လက်မလဲနိုင်အောင်ပေါ့လေရောင်းနေဝဲတဲ့သူတွေကလည်းချိန်ဟဲတွဲဟဲကြီးစားဟိုဘက်ကဆိုင်ဈေးဥတောင်မပေါ့ဘူးတို့ဆိုင်ကြတော့လည်းတတိတန်းကြီးကိုဝိုင်းဝဲနေလိုက်ပဲသူကချိန်ထုတ်တယ်သူကထုတ်ပေးလက်မလဲနိုင်အောင်ဖြစ်နေတော့ဝင့်ကိုသားလို့နေလေစားကိုအချိန်ရောက်ရတဲ့တန်းနဲ့မစားပြစ်ဘူးတကယ်စားပြီးတော့သာအဲ့လိုနဲ့တဖြည်းဖြည်းညနေစောင်းတော့မှဒီတော့မှလူလဲပါလာတော့ဟဲ့ညနေတောင်စောင်းပေါ့ညနေစာတောင်နီးလာပေါ့ကဲမထူးဘူးမနဲ့စာနဲ့ညနေစာပေါင်းစားလိုက်ကြစို့သုတ်တာမဟုတ်လားအဲလူတွေကတော့ရတာပေါ့ဘုန်းကြီးတို့လူပြေလူသားဒီရုပ်တရားရင့်တာကိုသူတို့နှက်ကြတော့နုနုလေးတွေဆိုတော့သီးတယ်လောင်ကျွမ်းသွားတာညို့သွားပြီဆိုရင်ပြန်လန့်အောင်လှုပ်လို့မရဘူးကိုကြာပွင့်ကလေးတပွင့်စိမ့်စိမ့်ဆိုဆိုရေကန်တဲ့ကမနှဆောခူလာတဲ့နေပူပူကြောက်ပြပေါ်မှာတင်တာညနေကြတော့ဘယ်နဲ့တော့ညှို့သာဟောမနှက်တုံးကလို့လန့်အောင်ဆိုပြီးတော့ရေတဲ့ပြန်နှစ်လို့ရသေးလားမရတော့ဘူးဘလို့အဲ့တလူတဲ့ပြီးတော့တချို့နတ်တွေကစိတ်ဆိုးသေးတယ်စိတ်ဆိုးတဲ့နတ်တွေရှိတယ်အဲနတ်သားတယောက်ကဥယျံပြောပွားစားထက်တာတဲ့အမေမော်တော်မော်တော်နဲ့နောက်ကအချွေရံ၄-၅ယောက်ပါလာတယ်အဲ့ဒါဘေးကနတ်ကစတာဟဲ့ဥယျံပြောပွားစားထွက်လာလိုက်တာပရိသတ်တရားနဲ့ပါဘူးလားဟဲ့၄-၅ယောက်တောင်ပဲဆိုတော့စိတ်ပြင်းများဆိုးလို့ဒါပါလဲခဏနဲ့ဆိုင်လို့လားကျွန်တော်ကုသိုလ်နဲ့ကျွန်တော်ဖြစ်တာဆိုပြီးတော့အမေလက်သီးနဲ့ထိုးမလို့တဲ့အဲ့ကြီးလက်မောင်းနေပါလေညပြန့်ကုန်ပြီဟိုဟောမလုကြပါနဲ့ဟိုကလည်းပြန်ထိုးမယ်လို့တော့မလုကြပါနဲ့မလုကြပါနဲ့ဆွဲထားပြီမလို့ဒေါသကတော့ဖြစ်တယ်မဟုတ်လားအေးဒေါသဆိုတာမိလို့ပူတာမဟုတ်လားလောင်နေသူတို့ရုပ်ကလေးတွေဒေါသမိလောင်တော့သေတော့တာပေါ့ဟုတ်တယ်ဒေါသဟာဘုန်းကြီးတို့လူပြေလူတွေတောင်မှအသားဖြူဖြူလူဟောစိတ်ဆိုးရင်မျက်နှာကြီးရဲလာတာမဟုတ်လားအဲသူတို့ကြတော့ဒီတက်နုတာပဲဟောကျွန့်ကိုသွားတာကျွန့်သွားတာအေးအဲ့လိုပုံကိုတွေသူတို့တွေကဟောအကြောင်းအားလျော်စွာလူပြေလာရောက်လူပြေလာရောက်တယ်လာရောက်တော့တို့ဘယ်ကလာတာပါလိမ့်မလဲပြန်ပြီးတော့ဆင်ကျင်တော့အမေတို့တွေကနတ်ပြေကလာခဲ့တာပဲနှုတ်တို့တော့ဘယ်နှကြောင့်လူပြေလာရောက်တို့မိတ်ဆွေတွေတချို့ရှိပါသေးလားဩသူတို့တွေကတိတ်မှမပြောဘဲနဲ့အဲ့ဒါကြောင့်သူတို့တွေကဟိုမှာမြဲကြံရတာတို့တွေကတော့သိပ်ပြောတာကိုအပြောများလွန်းလို့တို့ကမမြဲဘူးသေပွဲဝင်ပြီးတော့လူပြေပြန်ရောက်လူပြေလာရောက်တာသူတို့တွေကတော့သိပ်မပြောတဲ့အတွက်နတ်ပြေမှာမြဲကြံရတယ်ဟောနောက်တစုကြတော့တို့ကဘာဖြစ်လို့ရောက်တာဩတို့ကစိတ်ဆိုးတာကိုစိတ်ဆိုးလို့မမြဲပဲသေပွဲဝင်ပြီးတော့လူပြေရောက်တာသိပ်ပြီးတော့မဆိုးတဲ့သူတွေကြတော့ဟိုနတ်ကမြဲကြံရတာပေါ့ဒီတော့တချို့မြဲတယ်တချို့မမြဲဘူးသူတို့ကစပြောလာတာတချို့မြဲတယ်တချို့မမြဲဘူးဆိုတော့ပါဠိလိုပဲနဲ့တော့ဧကစ္စသတ္တတာဒိဋ္ဌိဟုတ်ကဲ့လားတချို့မြဲတယ်တချို့မမြဲဘူးအဲ့ဒီကျင်ပဝန်းကျင်ကလည်းဟုတ်ရမယ်တချို့မြဲတယ်တချို့မမြဲဘူးဒီလိုတွေဖြစ်လာတာကြည်စံအယူအဆဝါဒတွေနော်နောက်တစ်ခုကဘာတဲ့တော့အမရာဝိခေပါတိတ္တိဘယ်လိုအမရာဝိခေပါတိတ္တိဒါကအမရာငါးနဲ့တူလို့တယ်အမရာငါးဆိုတာပင်လေထဲမှာရှိတယ်အကြည့်အချွဲတွေပေါ်တယ်ဒီဘက်ကဖန်ဟိုဘက်ချောထွက်ဟိုဘက်ကဖန်ဒီဘက်ချောထွက်အကြည့်ချွဲတွေပေါ်တော့ဖန်လို့ခက်တာပေါ့ဟာဟာရတဲခက်တာပေါ့အ
ဲ့လိုပဲဒီဝါဒကလည်းအမရငါးနဲ့တူတာပဲဖမ်းရတဲ့ခက်တာပဲဒီဝါဒဒါကြောင့်အမရငါးခုံပြနေတာနဲ့တူတဲ့ဝါဒမို့လို့အမရဝိခေပါဒိဋ္ဌိပါတဲ့တော့အမရဝိခေပါဒိဋ္ဌိဘယ်လိုသဘောလဲလို့ဆိုတော့ဒီလိုတဲ့နမူနာကဒီဥစ္စာဟာကုသိုလ်တရားလားဗျာလို့မေးကုသိုလ်ဟုတ်ပါတယ်လို့ပြောလိုက်လို့ရှင်ဟေးပါပါကုသိုလ်ကြီးသူကကုသိုလ်တဲ့ဟေးဝိုင်းညာကြီးမှာမဟုတ်လားဒီတော့သူကလှိလွှဲပြောလိုက်တယ်ဒါကျွန်တော်ဝါတာမဟုတ်ဘူးဒါဖြင့်ခမအကုသိုလ်လားဗျာလို့ဆိုတယ်ပဲကုသိုလ်လို့ပြောလိုက်ရင်မှားသွားမယ်အကုသိုလ်လို့ပြောရင်မှားသွားမှာမဟုတ်လို့ဒါလည်းကျွန်တော်ဝါတာမဟုတ်ဘူးလို့ပဲခါထုတ်လိုက်တယ်ဒီလိုဆိုရင်ကုသိုလ်ရောအကုသိုလ်ရောခမကိုမေးမရဘူးကုသိုလ်အကုသိုလ်မှာတပါးတခြားဝါတာလားဗျာလို့မေးလိုက်ပြန်တယ်ကြားလက်ကျွန်တော်ဝါတာမဟုတ်ဘူးလို့ပဲသူကခါလိုက်တယ်။အဲ့မေးရတာကမဟုတ်ဘူးမဟုတ်ဘူးကြီးဖြေနေတယ်။ဒီတော့ခမဝါတာကမဟုတ်ဘူးမဟုတ်ဘူးဝါတာလားလို့ဒီလိုမေးလိုက်တာ။မဟုတ်ဘူးမဟုတ်ဘူးဝါတာလဲမဟုတ်ဘူး။ဆိုတော့သူဥစ္စာကဘယ်ဟာများလက်ခံသေးရော။လက်မခံဘူးအကုန်လုံးခါချတယ်ဆိုတော့အကုန်လုံးချောချောထွက်နေတာမဟုတ်လား။မရာငါဖလိုပါပဲဒါကြောင့်ဒီဒိဋ္ဌိကဗာဒိဋ္ဌိအမရာဝိကဒိဋ္ဌိဒိဋ္ဌိပဲတဲ့မျိုး၄မျိုး62ပါးရှိပေမဲ့လို့ဒီ၄မျိုးကအပြောများတတ်ကြပါသေးနံပါတ်၁ကသတ္တတာဒိဋ္ဌိနံပါတ်၂ကဥစ္စေတာဒိဋ္ဌိနံပါတ်၃ကကိစ္စသတ္တတာဒိဋ္ဌိနံပါတ်၄ကအမရာဝိကေပါဒိဋ္ဌိဟုတ်တယ်နော်ဟောလူတွေသေးပြီးရင်ရှေ့ဆက်ဖြစ်သေးတယ်လို့အသက်ကလေးတွေအသက်ကလေးတွေရှေ့ဆက်ရှေ့ဆက်ရှေ့ဆက်ဖြစ်သေးတယ်လို့ဒါပါဒိဋ္ဌိတာနဲ့ပြောတာသတ္တတာဒိဋ္ဌိတာနဲ့ပြောတာဟာလူတွေသေးပြီးရင်ရှေ့ဆက်မဖြစ်တော့ဘူးပြတ်သွားတာပဲလို့ယူဆပြောလို့ရှိရင်ဗာဒိဋ္ဌိနဲ့ပြောအုပ်စေတာဒိဋ္ဌိနဲ့ပြောတာလူတွေသေးပြီးရင်တချို့တော့လည်းရှေ့ဆက်ဖြစ်ပါတယ်တချို့တော့လည်းရှေ့ဆက်မဖြစ်တော့ပါဘူးဆိုရင်ဒီကိသနာလောကကြီးမှာလေဟောသတ္တတာဒိဋ္ဌိနဲ့အုပ်စေတာဒိဋ္ဌိဗတ်တယ်တို့သတ္တတာဒိဋ္ဌိနဲ့အုပ်စေတာဒိဋ္ဌိအများအားဖြင့်ရှိတတ်ကြပါလေကွယ်ဘယ်လိုလုပ်ပြီးတော့သူတို့ခွဲခြားသိရမလဲလို့ဆိုတော့အမေဘဝနိရောဓယဘဝချုပ်ငြင်းရုပ်သိမ့်ဖို့ရာဓမ္မေတေတိယမနိတရားဟောလိုက်လို့ရှိရင်ဧကေအချုပ်သောသတ္တတာသမာဓုကဩလိယန္တိတွန့်သွားကြတယ်သတ္တတာသမားကတွန့်သွားတယ်။ဟိုနိဗ္ဗာန်ဆိုတာဘဝတွေချုပ်ငြိမ်ရုပ်သိမ့်ကုန်တာ။ရုပ်တည်နာတည်မရှိတော့ဘူးချုပ်ငြိမ်ကုန်တာလို့ဒီလိုများဟောလိုက်လို့ရှိရင်သတ္တတာသမားကတွန့်သွားတယ်။သတ္တတာသမားကတွန့်သွားတယ်။ဧကေအချုပ်သောဥစေတာသမားတို့ကဩလိယန္တိလွန်အတိဒါဝန္တိလွန်ထွက်သွားတယ်။အတိဒါဝန္တိလွန်ထွက်သွားတယ်။သတ္တတာသမားကတော့တွန့်သွားတယ်။ဥစေတာသမားကတော့လွန်ထွက်သွားတယ်။အဲ့ဒီမှာခွဲခြားလို့ရတယ်ကွတရားနာပရိသတ်ကြီးတဲ့မှာလေဟောဖရာကိုရောမြတ်ကြီးကဖြစ်စေဖရာတပည့်သားမြတ်တွေကဖြစ်စေဟောမယ်နိဗ္ဗာန်ဆိုတာရုပ်တွေလည်းမရှိတော့ဘူးနံတွေလည်းမရှိတော့ဘူးအကုန်လုံးချုပ်ငြိမ်းရုပ်သိမ့်ကုန်တာလို့ဒီလိုများဟောလိုက်လို့ရှိရင်သတ္တတာသမားကြီးကဟင်းဒီလိုဆိုရင်ဒီရုပ်ဒီလိုနိဗ္ဗာန်ကြီးမျိုးဖြစ်မလို့ချင်ပါဘူးရုပ်တွေလည်းမရှိတော့ဘူးတဲ့နံတွေလည်းမရှိတော့ဘူးတဲ့အဲ့ဒါလို့ဆိုရင်အမေတို့အဖေတို့နဲ့တခြားစီဖြစ်ကုန်ပြီးညီကိုမောင်နှမတွေနဲ့လည်းကွဲသွားပြီးတငယ်ချင်းတွေနဲ့လည်းမတွေ့ရတော့ဘူးအဲ့လိုနိဗ္ဗာန်ကြီးဖြစ်မလို့ချင်ပါဘူးဖြစ်သွားတာအဲ့ဒါတွန့်တာပေါ့ဟင်းနိဗ္ဗာန်ဆိုတာဘာမှမရှိဘူးတဲ့ရုပ်တွေနံတွေမရှိတော့ဘူးတဲ့ဆိုတော့ तू อ่ะด่าမျိုးမလွတ်ခြင်းဘူးအဲ तू อ่ะအကုန်လုံးတအုံကြီးတပြုံကြီးနဲ့စုစုယုံယုံနဲ့ပြောပြောပါပါကြီးနေနေတာကိုအဲ့တော့ဒီလိုနိဗ္ဗာန်ကြီးမျိုးဖြစ်မလွတ်ခြင်းမှာဘူးလို့ဆိုတဲ့ဥစ္စာဟာတွန့်တာပေါ့ဘယ်လိုပုံကူများတွန့်သတ္တတာသမားကတွန့်သတ္တတာသမားကတော့ तू อ่ะစီတွဲပြီးတော့ခိုင်းမြဲနေနေတာမဟုတ်လားအဲအဲ့ဒီမှာတရားဟောလိုက်တဲ့အခါမှာပေါ်ပြီးတော့လာတဲ့သတ္တတာသမားကတွန့်သွားတယ်ဥစ္စေတာသမားကျတော့လွန်ထွက်သွားတယ်ဥစေတာသမားကလွန်ထွက်သွားတယ်ဘယ်လိုလွန်တယ်လဲလို့ဆိုတော့အေးဘာမှမရှိတာကောင်းတယ်ရုပ်မရှိရုပ်ရောနာရောဘာမှမရှိတာကောင်းတယ်ဒီရုပ်တင်တာနေရှိလို့ခက်နေတာပေါ့သူတို့အတွက်စားဖို့ရှားရဝတ်ဖို့ရှားရနေဖို့ရှားရဟိုးလူမှုရေးတွေကလည်းပေါ်လိုက်တာဒီထဲကမကျေနပ်တယ်ဆိုလို့ရှင်ဓာခုတ်လှမ်းထိုးအမျိုးမျိုးရန်ဖြစ်ရဆိုတာဒီရုပ်တင်တာနေရှိလို့ပေါ့အဲ့တော့ဒါတွေဘာမှမရှိတာကောင်းတယ်ဘာမှဆိုဘာမှမရှိတာကောင်းတယ်
ဆိုပြန်တော့လည်းလွန်သွားဘူးလားဟာသတ္တရသမားကြတော့လည်းအမြဲတမ်းရှိနေနေတာမဟုတ်လားဥစေတသမားကြတော့လည်းဘာမှမရှိတာကောင်းတယ်ဆိုတော့လွန်လွန်သွားပြန်ပြီသူ့ကြပြန်တော့လည်းနိဗ္ဗာန်ဆိုတဲ့ဥစ္စာဘာမှမရှိတာလားမဟုတ်ပါဘူးရှိပါတယ်ဘယ်လိုသဘောရှိတော့အေးငြိမ့်တဲ့သဘောရှိဘယ်လိုတဲ့အေးငြိမ့်တဲ့သဘောတော့လည်းရှိပါသေးတယ်အဲ့ဒါတောင်သူလက်မခံဘူးဘာမှဆိုဘာမှမရှိတာကောင်းတယ်ဆိုရင်တော့လွန်မသွားဘူးလားအဲ့ဒါကအုတ်စေတသမားအုတ်စေတသမားကြတော့လည်းဘယ်နဲ့တော့လွန်ထွက်သွားတယ်သတ္တတသမားကြတော့လည်းအတွန့်သွားတယ်သတ္တတအဲ့ဒီနီးအဖြစ်နိဗ္ဗာန်သားတယ်ဆိုတော့ဒီလိုပါနိဗ္ဗာန်သားတယ်ဆိုတော့လက်ကြီးနဲ့စီသားတာမဟုတ်ဘူးဟိုနိဗ္ဗာန်ရောက်တဲ့လမ်းမသွားကြတာမဟုတ်လားသတ္တလံငါကောနိဗ္ဗာန်ရောက်ပါမလားအုတ်စေတလံငါကောနိဗ္ဗာန်ရောက်ပါမလားအဲ့ဒီလိုပြောတာနိဗ္ဗာန်တားတယ်ဒိဋ္ဌိတွေကနိဗ္ဗာန်ကိုတားတယ်ဆိုတာဒီသဘောဒီပုဂ္ဂိုလ်ကိုဘုန်းကြီးတို့စစ်ကြရမယ်တို့တွေဟာသတ္တဒိဋ္ဌိတွေပါသလားအုတ်စေတဒိဋ္ဌိတွေပါသလားဒီနှစ်ခုကြည့်ရမယ်နော်သတ္တဒိဋ္ဌိရှိနေရင်လည်းပဲနိဗ္ဗာန်မရနိုင်ဘူး။အုတ်စေတဒိဋ္ဌိရှိနေရင်လည်းနိဗ္ဗာန်မရနိုင်ဘူး။အဲ့ဒါကိုဆရာတော်ဘုရားကြီးကပြောတယ်။ပြောတယ်။ဘယ်လိုပုဂ္ဂိုလ်မျိုးဟာသတ္တဒါလဲလို့ဆိုတော့ဘဝရမဘဝတဲမှာပြောတယ်ဘဝရတာဘဝတဲမှာနှစ်သက်တယ်ဘဝသံမှုတ္တဘဝတဲမှာဝမ်းမြောက်တယ်သတ္တဒသမားကလေဘုံဘွားမှာပြောတယ်ညီကိုမောင်နှမဒီနဲ့မခွဲခြင်းဘူးအမေဖေးတွေနဲ့လည်းတွဲတွဲနေခြင်းတယ်ပုံစံလှဲ့ပြီးတော့စမ်းနေခြင်းတာမခွဲခြင်းဘူးတွဲတွဲအမြဲစီတွဲပြီးတော့နေတဲ့သဘောကဘာသဘောသတ္တတာသဘောဟုတ်စီတာသမားကြတော့အဲ့လိုမဟုတ်ပါဘူးညီကိုမောင်နှမဒီလည်းမခင်ဘူးအမေဖေးတွေလည်းပဲမခင်ဘူးအာတငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေနဲ့လည်းပဲရောရောနှောင်းနှောင်းမနေဘူးနောက်ဆုံးကိုတောင်မခင်တဲ့လူဟာဒီလူကြတော့လက်ကြောက်ဆရာတော့ကောင်းတယ်နော်ဆရာကောင်းတဲ့တွေ့ပါမှာပုဂ္ဂိုလ်ကိုတောင်မှမတရားတဲ့လူမဟုတ်လားအဲ့ဒါလို့သူကအုတ်စေတာသမားဒီလိုမဟုတ်လားအုတ်စေတာသမားပဲဟုတ်ကဲ့နော်အုတ်စေတာသမားဆိုတော့ဟိုဘက်ဘဝနဲ့ဒီဘက်ဘဝနဲ့အကျိုးပြုတယ်လို့သူကယုံကြည်ရဲ့လားမယုံကြည်ပါဘူးဒါကြောင့်ကုသလုပ်ပါกว่าဆိုရင်မလုပ်ဘူးလက်ကပိုက်ဆံကုန်တာပဲသတ္တတာသမားကုသလုပ်ပါဆိုရင်လုပ်တယ်နောက်ဘဝစီစဉ်ဥစ္စာတွေပေါ့အောင်လို့ဟင်ဥစ္စေတာသမားကိုသီလဆောက်တည်ပါกว่าဆိုရင်မဆောက်တည်ဘူးညတမင်းငါထားပဲဟောသတ္တတာသမားကိုသီလဆောက်တည်ပါဆိုရင်ဆောက်တည်တယ်နောက်ဘဝရုပ်ကလေးတွေလှအောင်လို့အမျိုးမြင့်မြင့်ဖြစ်အောင်လို့ तू ကဆောက်တယ်မဟုတ်လားဆောက်တည်တယ်သတ္တတာသမားကအဲ့ဒါလို့ရတာဥစ္စေတာသမားကအဲ့လိုရလားဟိုသတ္တတာသမားကိုအကုသိုလ်အလုပ်ခန့်ရင်အမလို့ပါဘူးကြောက်ပါနောက်ဘဝများဒုက္ခတွေတွေ့မှဖြင့်ဒီလိုလာတာအုတ်စေတာသမားကိုအကုသူအလုခန့်ရင်လုံတယ်အခုကောင်းကောင်းစားရဖို့ပဲအရေးကြီးတယ်ဟိုဘက်ကနဲ့ဒီဘက်ကဘာဆက်ဆက်ထားပတ်လို့ तू ကကြားရပြတ်နေတာမဟုတ်လားဒီအဲ့ဒါလိုပဲဒီတော့အုတ်စေတာသမားကအကုသူများတာပေါ့အဲသတ္တတာသမားကကုသူများတယ်အုတ်စေတာသမားကအကုသူများတယ်သတ္တတာသမားကကုသူများတယ်ဒါပေမဲ့သူတို့နှစ်ဦးလေဖရာကိုရောမြတ်ကြီးနဲ့တွေ့တွေ့ဖရာကိုရောမြတ်ကြီးရဲ့တပည့်သားမီးတွေနဲ့ပဲတွေ့တွေ့တရားဟောမယ်လာကြမင်းတို့နှစ်ယောက်တရားအားထုတ်ရမယ်ဆိုပြီးတော့လေဟောတရားထိုင်ကြွယ်ဒီလိုရှုဒီလိုမှတ်ဆိုပြီးတော့အနာနာကကြည်ကြပြီးတော့ခိုင်းလို့ဒီနှစ်ယောက်ကြိုးစားပန်းစားတရားအားထုတ်ကြပြီဆိုရင်ပုတ်စေတာသမားကပဲအရင်တရားရသွားတတ်တယ်ပုတ်စေတာသမားကပဲအရင်တရားရသွားဟဲ့ဘယ်နဲ့ကြောင့်လဲအုတ်စေတာသမားကအကုသူလေးလည်းများရဲ့တဲ့ဘယ်နဲ့ကြောင့် तू ကအရင်တရားရရသလဲဟိုလူကဘာဖြစ်လို့ကြမ်းနေရသလဲလို့ဆိုတော့အစီအတွေ့မထားလို့ပါတယ်တို့အုတ်စေတာသမားကအစီအတွေ့ထားရဲ့လားမထားပါဘူးညီကိုမောင်နှမလည်းမထားဘူးအမေဖေတွေလည်းလည်းမထားပါဘူးကိုတောင်မှအစီအတွေ့မထားတဲ့လူမဟုတ်လားဟဲ့ဒီလူကပဲအရင်တရားရသွားတတ်တယ်သတ္တတာသမားကတော့ကြံ့ရစ်တယ်သူကနှီးမယ်ပေါ့နော်အဲတဖြည်းဖြည်းတော့ရတော့ရမှာပေါ့သူကနှီးပြီးတော့ကြံ့ရက်တယ်ဘာဖြစ်လို့နှီးနေတော့အစီအတွေ့တွေမဖြဲလို့ဗါတဲ့တော့အစီအတွေ့တွေမဖြဲလို့အစီအတွေ့တွေတန်လန်းကြီးတွေရှိနေတော့တရားရနိုင်မလားခိုးလူကအစီအတွေ့ရှိရလားအုတ်စေတာသမားကအစီအတွေ့ထားရလားအေးတယ်အဲ့ဒါတည်းကြည်စမ်းအစီအတွေ့မထားဘူးဟိုဟာကသတ္တတာသမားကအစီအတွေ့ထားတယ်
see where the only mola. Titandrade, Mabio, the sweetie murin at the only nation day. Hola, as a low. Oh, Mokwe, Mapu, see do Shemokwe, what the other, my legend, Pito, my Napango, the only winyana. Sravaduado, that's the Shin lemma gwe de lemma gwa. Na yuwa lubi, lili adu sanza muwe. Na ibu shwe bi wen an di di. Sura li? Pudu aro? Tata dadama. Tata dadama ka etalo. Ose dadama aro, elu asi yu tue taye la. E, tapien po nido dea ato bi sura kama dea ya jenyen. Asi yu dwe de taane lo chibama la. Ma taane, asi yu dwe gu pshaya mamu la. Adalu Shibare, Jinu Utilu Latwe Mola. Hode Ba Madua, see Dwe Matapu, Boatan the Yare, Mamadwebu, Makapu, Hari Tatada Maja, see Dwe de Tade, Boatan the Yare, Makwajimbu, Dite, Mabiore, Ilu Mola. Landaya would take a Malupe, Nini, Suswello, the baby, she visit, Chenye, Biore Mola. Do Nepamu, a my quintal, Malachian, young and low pair, Violati, Fuduado, that the dad the maga. What than the other do a biore mula? Hey, what than the other biolusi and Bupongi do the real left, what than the other Quellan Lonida mula? Dilu that see ready, Miani Lucy and the Ayana mula? That the da, deity, Ose da, deity, didn't oo do better now, Baba late. Gia, my no. Tatada Osude Padala, Oseda Osude Padala, Giame Mola. Tatada de Ma, Yaubido Ning on Napan Yamala. Oseda Osude Yawning on Napan Yamala. Miyabu, Nakulum Quaya Mave, Tatada Deity, Oseda Deity. A seed ready, Mialon, be the needle swing by Deity. Kanyen de Miejin de Dwejin de Sijin de Dua Elumola. Eramale Jaide, who Osaga, Osida, the Maga, Makain Jembu, Mamia Jembu, Masidue Jembu, to the Boa Elomola. Edelo. Oh, that the dad, Mamma, the Hope Abuja, Sizi, Dredger, Bombon, Sizine, Ego Monomadrina, Thaddy, the Medina, a Gonon, the Dredder, Dilunijanamola. Oh, Kuzu Kamu Pudama, Tikamu Yang, Dilin Dimia, Dida, Dimi, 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 Disway, Dimu, Dina, Maguire, the Dredder, Boa, Dandia, Dema. Dilo mola, so down there, so yam bad deity. Ha, dilo ma borora, nga ha, tata da deity dega bala. Borora mola. E, atalu tata da deity de nilu si yengo de ya yamala. Ya bu de. Nga pshito le, de kain de, sen pshito le, de jion de, ngan biya yi pshito do. De pilin de lu suro. Ho de mola. เอ๊ะอะไรอสีอดแวดดิอสีอดแวดดิทีนี้อสีอดแวดดิญาณนี่รู้สิยังได้อย่างไหนบ่มล่ะไม่อย่างไหนบ่ดาโกแลตะติปิบาทีนี้ทายาทายาองค์สาดิคว้ามาบ่เนาะตะตะดาเดทีองค์สีดาเดทีบ่ตู้มาขึ้นยาด้วยยาไม่ใช่ผู้ส่วนนอกสงโกโกโกตองขึ้นเนาะดาตะตะดากะดิ เออบ่ตู้มาขึ้นยาไม่ใช่ผู้ส่วนโกโกโกขึ้นแน่โกโกโกมินแน่สุดแล้วองค์ษาบาตะโบตะตะดาตะโบมวยจี้ด้วยตัวสวากันเนี่ยคงไล่ตาพี่เรามาเฮ้กองนี่ชื่อไม่รู้นะกว่ามวยจี้ปรมาสงโกโกโกแท้ถอดตาดิเออโกโกโกฉิดแต่หมดล่ะพี่เรามาตุญญาโกแง่ล่ะเฮ้กองนี่ชื่อไม่รู้นะสรอกโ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 บพี่แล้วฉิดแต่สุกระเดะไดโกโกโกโบพี่แล้วขึ้นด้วยแต่ได้ไปหมดล่ะ ปาเดติตัตตะเดติเอมีหลองดอตองกูอ่ะยังก่อเส้นไปล่ะพี่เรามานอกตะคอกกะลีดิจันดีล่ะเปลี่ยนแตกจีสรอกูปาเดติตัตตะเดติที่ตะบ่หมูล่ะเอลิติบาตะติปิบาตัตตะเดติโอเสดาเดติหุเตสีเดด้วยเดฉิ่นฉิกขินเดโกโกโก တခါဟာတော့ငါမန္လိကမိဖုရားကြီးနဲ့ကောတလာဘယင်ကြီးညလာတာတာနန်းကျန်ပြင်ထွဲပြီးတော့ကလထိုင်လေးတွေတယောက်တစ်လုံးစီနဲ့လေချင်းခံနေကြတာတဲ့လေကလေးကဖြူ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 နဲ့အနားလည်းဘယ်သူမှမရှိကြပဲကို
သူတို့နှစ်ယောက်အထက်ဆိုတော့ဘယင်ကြီးကမေးတယ်မိဖုရားကြီးလောကကြီးမှာဘသူအချက်ဆုံးလဲတဲ့အဲသူတို့ကလည်းဒီတော့မိဖုရားကြီးကပြောတယ်ကိုကိုကိုအချက်ဆုံးတဲ့မိဖုရားကြီးကပြောတာနော်ဘယ်လိုတဲ့တော့ကိုကိုကိုအချက်ဆုံးတယ်လီငါမိဖုရားကြီးဓာတ်နဲ့ပိုင်းလိုက်ရတော့ရှင်ဘယင်ကြီးကသူမကြည်နှက်ဖူးပေါ့ အောင်မယ်အစတော့ငါသူကပန်းတယ်မှာလေငါကောက်ပြီးတော့မိဖုရားမြောက်ထားလို့သူကမိဖုရားကြီးဖြစ်နေတာဒါညာကိုကိုကိုအချက်ဆုံးတယ်ဘယင်ကြီးကသတော်ဥတင်စေချင်တာကမောင်တော့ကိုအချက်ဆုံးပါသတော်ဥတင်စေချင်တာတင်းရဲ့လားဟိုတောင်းမှရတယ်မောင်တော့ဒီစကားသိခံမှာနတ်ဖင်ကားကြမှာဟုတ်မဟုတ်ဘုရားကြောင်းတော်သွားပြီးတော့ရှောက်ကြပါစို့ဒီလိုတောင်းမှပြီးတော့ထားပြီးတော့နောက်တနေ့ဘုရားကြောင်းတော်သွားရှောက်တော့ဘုရားကပြောတယ်
สรบาเตติตัตตะดาเตติဒီသဘောလေးတွေရှိပါတယ်เนาะအဲ့ဒါလိုตัตตะดาเตติလေးတွေရှိပြီးတော့နေရင်တရားရနိုင်မလားမရနိုင်ဘူးရက်ွက်ထဲလိုက်ပြီးတော့စယင်းကောက်ဒီဘက်ကตัตตะดาဟိုဘက်ကအုတ်စေတာစယင်းကောက်ရင်ဘယ်သူအများမဲ့ဖြစ်နော်ညာမဲ့ညာမဲ့ဟိုအဲ့ဒါလိုပါဟိုတနေရာမှာပေါ့အဖွားတယောက်အသက်85ကြောကြောလောက်တောင်ရှိပါပြီတုံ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 နဲ့ဟဲ့ငါလဲဒီကာနီးပြီဟဲ့ငါအတွက်ဘူးကလေးလှုပ်ပေးကြအာအဖွားကလည်းနမိတ်မရှိနမမရှိကြီးတွေကလေမဟုတ်ဘူးဟဲ့ငါလဲဒီမျိုးပဲတနေ့သေးရမှာပဲဟဲ့ငါအတွက်ဘူးကလေးလှုပ်ပေးကြနင်တို့အဖိုးလိုပေါ့ဟဲ့ဘူးကလေးလှုပ်ပေးကြအဲအဖိုးကအရင်သေးသွားနေတာဆိုတော့အဖိုးလည်းဘူးလေးနဲ့ထားတာကိုတုတ်တာမှာမဟုတ်ဘူးကိုပိုင်နဲ့ကိုရတဲ့ပဲလှုပ်ပေးကြခဏခဏပူဇာတော့မြီးတွေကဂူလေးလှုပ်ပေးရတာပေါ့အဲအဖွားအတွက်ဂူလေးပြီးပြီပြီးပလားပြီးပြီဒါလို့ဆိုရင်ငါနေရမယ့်ဂူလေးငါကြည့်ကျင်တယ်ဆိုတော့လှဲကလေးနဲ့တင်းပြီးတော့ရတဲ့ကိုမောင်းသွားဟဲ့ဒီမှာရာမြောက်အစမှာအဖွားဟဲ့ဒီဂူလေးပေါ့အဖွားအတွက်ဂူอ๋อเมนูอโพกูว่าเบมาโดโหยาตองอสมาโอวี้ไล่ตาสู้เรากูกูจินตองหนีจินน่ะหมอบนะกูจินตองหนีจินเด้ตึสรบาไดจิตัตตะดะไดจิเอติตบอกะลิตวยဒီတော့သတ္တတာဒိဋ္ဌိရှိလဲမကောင်းဘူးပေါ့နော်ဥစ္စေတာဒိဋ္ဌိရှိလဲမကောင်းပါဘူးအကုန်လုံးဒါတွေချုပ်ရမှာမဟုတ်လားအေးတို့ဘယ်ထဲမှာရှိတယ်ဆိုတဲ့ဥစ္စာသိုံလေးပြောနေတာမဟုတ်လားဒါပြောနေတာပါစီးတွဲတဲ့သဘောကဘာဒိဋ္ဌိသတ္တတာဒိဋ္ဌိဘုန်းကြီးတို့အခုမြေတဲမြို့ပေါ့အောင်လန်းလို့ခေါ်တဲ့မြေတဲမြို့မှာရှိတယ်အဖိုးကအသက်92နှစ်လောက်ရှိတဲ့အဖွားကအသက်90အသက်လက်ရှိကြပါတယ်အင်းသူတို့တွေဟာငယ်လေငယ်မယာသာသမီလည်းမထွန်းကားကြပါဘူးစီးပွားဥစ္စာအတော်အသင့်ရှိပါတယ်တူတူမတွေကပြုစုပြီးတော့နေကြတာဟောအဖိုးနဲ့အဖွားအင်မတန်ကျင်နာကြတာပဲအဖိုးကပြောတယ်မင်းတည်လို့ရှိရင်လည်းရောက်တဲ့ဘဝကငါ့အလားပြောတယ်ငါကလည်းရောက်တဲ့ဘဝကမင်းလားပြောနေတယ်မင်းအဲ့လိုကျင်နာကြတာဤကောင်းပါတယ်အဖိုးတို့အဖွားတို့ကျင်နာကြတာလေဟောမကျင်နာတဲ့အဖိုးနဲ့အဖွားဘုန်းကြီးကြုံမှုသေးတယ်ဟာဒီနာမှာပဲဘုန်းကြီးတို့ဒီရက်ွက်နင်းကြီးပဲနော်အဲတနေ့တော့ဘုန်းကြီးကိုလာပြီးတော့ရှောက်တယ်အရှင်ဘုရားညကြခဏအိမ်ကြွပါအောင်လို့ဆိုတာနဲ့အိမ်ကြွသွားတယ်ဘာများလဲလို့သူကတိုင်ညင်တာကိုအမေကြီးကဖျားတပီတော့စားပြီးသားပကံပြားဆေးမပြေဘူးလေအော်မကြီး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 သူဥစ္စာပကံများဆေးမပေးတာနော်ကိုယ့်ကိုဆေးပေါ့ဆိုတယ်အေးအသက်ကြီးကပြတော့ကြွကြွကြွချက်ကလေးလှုပ်လာကြတာနော်အဲ့ဒါလိုလေးတွေလှုပ်လာပါတယ်ကိုမကတော့အဲ့လိုမဟုတ်ပါဘူးမြေတဲ့မြို့မှာတော့ပြင်အဖိုးနဲ့အဖွားကအင်မတန်ကျင်းနာကြပါတယ်အင်းအဲ့ဒါလိုနဲ့နေပြီးတော့လာတာဒီတနေ့တော့ပြင်လေဟောအိမ်အပေါ်တတ်အဖိုးကစပြီးတော့ဆုံးပါလေရောလားအဖွားကိုမပြောရက်ဘူးအဖွားစိတ်တက်ကြမှာဆိုလို့ပုံမပြက်ပဲအောက်ထပ်ရှိတဲ့အဖွားကိုပြုစုပြီးတော့နေတာဟောနေလေကြတော့အဖွားကလည်းတခါဆုံးမြန်ပါရောလား
จีซาอภูเนี่ยอภาอิมตันจินาไล่จ่าตาเตราตองตะนี่เด้หมุล่ะดาเนี่ยยักกว่ากไว้อုံลาပြီးတော့လူကြီးတွေစုယုံပြီးတော့တိုင်မြင်ရတယ်တို့ဒီအဖိုးเนี่ยအဖွာကိုလीတို့ဘယ်လိုသကြုံကြမလဲလို့တိုင်မြင်ရတဲ့အခါဟိုးဒီအဖိုးเนี่ยအဖွာအင်မတန်တန်ရောကျင်ကြီးကြတာတေးတာတောင်တနေ့တယ်เนาะဒီတော့ဒီလိုလောက်ကြဆိုမြုပ်တော့လဲတတွင်တဲ့မြုပ်ကြဆို ดาญาเซนจี้จาเดซูတော့บาเดจีဟုတ်แกไอ้ดิโลบาตัตตะดาเดจีองค์เสดาเดจีเป็นหนึ่งမျိုးบาเลยอีไอ้ดิองค์ษาทับပြီးတော့ชုံးไล่လို့ရှိရင်ตักกายาเดจีบาเดတော့ตักกายาเดจีตักกายาဆိုတာတကယ်အစ်အမှန်ရှိတာမဟုတ်လားยุคนานနှစ်ပါးခန္ဓာ၅ပါးတကယ်အစ်အမှန်ရှိတဲ့တရားကိုဘာတဲ့တော့ตักกายา အဲ့ဒီအပေါ်မှာမြင်မအထင်မတွေကဒေတိတကယ်အစ်ရှိတဲ့ယုံနာအပေါ်မှာတကယ်အစ်မရှိတဲ့ပညာတွေတင်စားပြီးထင်မှားတာကဒေတိတက္ကာယနဲ့ဒေတိနဲ့ပေါင်းတော့တက္ကာယဒေတိသဖြင့်တတ္တဒါဒေတိဥစေတာဒေတိတက္ကာယဒေတိချုံလိုက်လို့ရှင်ဒီသုံးမျိုးမဟုတ်လားဒီသုံးမျိုးကျင်ရဲ့ရန်ကြတဲ့ဥစ္စာတွေလည်းဒီထက်အကုန်ပါဝင်ပါတယ်။ ဒီအလုံးကိုယ်စီကိုယ်ငါဒိဋ္ဌိတွေခွာတတ်ကြ၍လူလအပ်တဲ့တရားတို့များကိုယတိအတိကြိုးစားအားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်းအချိန်စေတဲ့အတွက်တော်ကြအောင်စို့